Aku cuma nak mampir ni ada, lor. Nengen dekat mewah tu mian nego. Cai nengen cuma mewah mayau ni deh. Shopping lor tu mah mewah tu mian puas sih tu. Shopping lor tu mah rego. Kunci ben ni deh puas tu. Nabi Thai mewah tu mian puas tu. Pulang biro cepat ni apa? ดินชิดเจ็บป่วยมาช่วยเปล่าเลือดมาเรื่อยเลือดขาดแทนดูยาชีเย่สาเร่เลือดมาขึ้นเย่เรื่อยมีดมีเรื่อยก็ยกผ่านสายยาเส้นผ่านสายยาเล็งผ่านสายยาจำเป็นแค่ในยาเร่มีดมีเรื่อยก็กลายเป็นผู้มีดมีขึ้นเย่มีเต็มเป็นผู้ใจจงยิ่งตาชาเร่สายบุตรีโปสเตอร์เร่จุดจอดแต่หนุ่ยในป่าวันเส้นเวทตัวว่าเร่ ตัวหาสมบัติของเราเป็นจะมาเย็นนับปีแต่ยังได้อยู่ยากการเรื่องทั้งกีตาร์จังนารีเอพิพิมูเร่ในงานการมีตัวมีมีนี่ตัวลูกมือเชื่อผู้เผยสิ่งยากกว่าเยี่ยมบ่ชาทบยันเจ้าดูกับพระเจ้าตัวลูกวันปีเลียน rising dance สาเร่เราชามูเรียบิวเราตัววะเลยในงานการมีตัวมีมีนี่เพี้ยเจที่ตัวจะมาดูว่าจะมาดีดาวเช้าปอนอ่ะมีตัวมีเยี่ยมมาป่าวเราชาลาเคเรมีตัวมีเดียวจะมาดูกงพิวชินเนทัวร์จะไปจะมาดูดาวเช้าใต้ป่วยเวลาเคเรจะมาดูยาอมยิ้มมูเรจะมาดูกงพิวชินเนนั่นก็คือจะมาดูเรียมีตัวมีใต้ป่วยเยี่ยมมาปีสองเดือนบุษราวเลยจะมาดูเปลี่ยนบิดอ่ะไม่ยากสิบุยี่ยวชนะจะมาดูเราสาวนะวะสำหรับนะคะวันนี้นะคะดีใจมากค่ะที่เราที่กัน
ဒီနေ့ကျမတို့ကလူတွေကပိုးပြီးအရေးတယူလောက်တာကိုတွေ့ရပါတယ် ဒီပွဲမှာတော့ကျမတို့ကိုလူတွေကပိုးပြီးအရေးတယူလောက်တာကိုတွေ့ရပါတယ်ဒီပွဲမှာတော့ကျမတို့ကိုလူတွေကပိုးပြီးအရေးတယူလောက်တာကိုတွေ့ရပါတယ်ဒီပွဲမှာတော့ကျမတို့ကိုလူတွေကပိုးပြီးအရေးတယူလောက်တာကိုတွေ့ရပါတယ်ဒီပွဲမှာတော့ကျမတို့ကိုလူတွေကပိုးပြီးအရေးတယူလောက်တာကိုတွေ့ရပါတယ်ဒီပွဲမှာတော့ကျမတို့ကိုလူတွေကပိုးပြီးအရေးတယူလောက်တာကိုတွေ့ရပါတယ်ဒီပွဲမှာတော့ကျမတို့ကိုလူတွေကပိုးပြီး
ပါဝင်ခွင့်ရအောင်နေရာဖန်တီးပေးဖို့လဲတိုက်တွန်းကြပါတယ်။ဟုတ်ပါနဲ့ကောပင်ဝန်ဖျင်းတော့မိခင်နဲ့ဆိုရင်ကြည့်ပါလား။ကိုလာလွယ်ဆယ်လာဖွာပြီးတော့တာသမီတွေကိုပြည့်စုံဆောင်ရှောက်လာတာ။ဒါပေမဲ့တချို့ကိစ္စတွေမှာမြို့သားတွေဟာအမျိုးသမီးတွေထက်အားသာတယ်ဆိုပြီးအမျိုးသမီးတွေပေါ်နိုင်ကျင်တာနှိမ့်ဆက်တာမျိုးမလုပ်ဖို့ဒီကနေ့မှတိုက်တွန်းကြပါတယ်။အမျိုးသမီးတွေကိုခွင့်ရပ
ก็มีความอดทนเหลือพอใจก่อนเพื่อมาคิดด้วยลีลีเนาะနိုင်ငံတကာအမျိုးသမီးများနေ့ကိုချမိုက်မျိုးမှာကျင်းပသွားသလိုထိုင်းနိုင်ငံမှာဆောင်းမျိုးမှာရှိတဲ့မြန်မာရွှေ့ပြောင်းအလို့သမားအခွင့်အရေးနဲ့ကူညီပေးရေးကွန်ရက်အဖွဲ့ကဦးဆောင်ပြီးလမ်းလျှောက်ချီတက်ပွဲပါဝင်မျိုးသားနဲ့အမျိုးသမီးဒန်းတူအခွင့်အရေးရရှိရေးအမျိုးသမီးအလို့သမားတွေလှုပ်အားခအပြည့်ရရှိရေးခွဲခြားဆက်ဆံမှုတွေရပ်တန့်ရေးစားတဲ့အကြောင်းအရာတွေကိုအလို့သမားတွေသိအောင်ပညာပေးဟောပြောသွားပါတယ်နိုင်ငံတကာအမျိုးသမီးများနေ့ကိုနိုင်ငံရေးစီးပွားရေးလူမှုရေးစားတဲ့နယ်ပယ်အသီးသီးမှာအောင်မြင်နေတဲ့အမျိုးသမီးတွေကိုဂုဏ်ပြုသလိုအမျိုးသမီးတွေရင်ဆိုင်နေရတဲ့အခက်အခဲတွေလူအခွင့်အရေးချိုးဖောက်ခံရမှုတွေအကြမ်းဖက်ခံရမှုတွေအမျိုးသားတွေနီးတူဒန်းတူအခွင့်အရေးရအောင်တောင်းဆိုမှုတွေကိုလူအများသိအောင်အသိပညာပေးလုံဆောင်တဲ့ရည်ရွယ်ချက်တွေနဲ့နှစ်စဉ်မတ်လ၈ရက်နေ့တိုင်းကျင်းပလာတာဒီနှစ်ဆို105ကြိမ်မြောက်ရှိသွားပါပြီရှင်Yes, yes, yes.